ကျေးဇူးတော်ရှင်ဧကမဟာကမထာနာစရိယဗဒ္ဒနာတံဝရမုံလေဆရာတော်ဘုရားကြီး20ရက်5လ2005ခုနှစ်နေ့လယ်2 နာရီတွင်ဟောကြားဆုံးမတော်မူအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပဋိစ္စသမုပ္ပါတရားတော်အမှတ်14အနန္တောအနန္တ5ပါးကိုအာယုံပြု၏ညီညာဖြတ်ဖြတ်ကြောကြယရဏတရားယရဏသံဃာယရဏမိပါရှင်သမားတို့ယောတေမြတ်တို့လက်ဆောင်ဝိရှိခိုးပူဇော်ဘုညောမလရောက်တော်ကြသောပူဇော်တပနာမစေရဏတရားပညာဝိရိယတို့ကြောင့်မိတို့အလိုရှိတောင်းတအားသောမောဩမတိအမြဲနေသောနိဗ္ဗာန်တော်၎င်းဒုက္ခခါသိချွန်ခြင်းရာပြတ်သောနိဗ္ဗာန်တော်၎င်း1500ခိရေသောချုပ်ရခြင်းကသင်္ဃာပြတ်သောနိဗ္ဗာန်သို့၎င်းမိမိတို့ယခုအာထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ညာသို့ကျေစုပြုနိဗ္ဗာန်သို့မျက်မှောက်ပြုလည်းနိုင်ကြသည်ဖြစ်စေသုဝန္တောဒါလည်းပြာဝိညာဉ်နိဗ္ဗာန်သာတခုဝိညာဉ်ရစာရောဂစာဝိညာဉ်စာဘုရားစာယေခုအလောဒီကြောင့်တော်သုတ္တနာတော်သုဘရာကြောင့်တော်နာဂတ်တော်သင်္ဃာ12ပါးဝိဇာသင်္ခါရဝိညာဉ်နာယုတ်ကာယနာဘာသာဝေဒနာနာဘုရားနာမဘောသာတိဇာနာများနှင့်ဝိသေကသာဝိမာနသာသုံးပါအစဒီကရာရဲ့ဝိသေကမသစ္စာဝိသေနာရဲ့တဏှာယမသစ္စာကမ္မတော်ရဲ့သာတိကမသစ္စာတရားမူလနာရဲ့ဝိသေကဝိသုံးပါနှင့်ဝိသေကဘုကာမဘုဝိကာမဘုကာလသုံးပြာဝိသေကဝိကာလဝိသေစေဝနာကာလဘာဝေတံတရားမြတ်ပါပါသုခပါသုရှိရပါပါသုခပါကောင်းရှိရပါပါနာဂတ်သုရှိရပါပါအတေးအကြောင်းအခြေရာ5ပါးကိုဖော်ပြပါဝိသေကဝိမာရအနာဥပါဒဘော
ဝိသသင်္ခါရတဏှာဥပါဒံဘဝဝက်အနေနဲ့ဘဝတည်းတွေ့မှာနော်ကိလေသာနဲ့ကမ္မဝကိုပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကမ္မဝကိုအခြေရအနေနဲ့ဘယ်ချင်းရတဲ့တွေ့မှာလဲအတိတ်ကြောင့်အခြေရ၅ပါးဆိုတာဘာပါခေါ်တာလဲဝိသသင်္ခါရတဏှာဥပါဒံဘဝသစ္စာဘောတော့ဘာသစ္စာလဲအကွက်နေနဲ့ပဲကွက်မှာပိစုပန်အကြောင်းအခြေရ၅ပါးပေါ်ပြပါတဏှာဥပါဒံဝဥစ္စာသင်္ခါရဝက်အနေနဲ့ဘဝတည်းသွင်းမှာလဲကိရိတောနဲ့ကမ္မဝကိုပိုင်းခြားပြီးတော့ထောက်ပြပါကိရိတောနဲ့ကမ္မဝကိုအခြေရအနေနဲ့ဘယ်ချင်းရတဲ့သွင်းမှာလဲပိစုပန်အကြောင်းအခြေရ၅ပါးဆိုတာဘာပါခေါ်တာလဲတဏှာဥပါဒဝဥစ္စာသင်္ခါရသစ္စာဘောတော့ဘာသစ္စာလဲအကွက်နေနဲ့ပဲကွက်မှာသုံးကွက်ကသမုဒိယသစ္စာတဲ့ကွက်ကသမုဒိယသစ္စာအခေါ်မတူဘူးလားအခေါ်တူညာတော့လဲအတိတ်နဲ့ပိစုပန်မချာနာဘူးနော်အတိတ်ဆိုတော့လွန်ခဲ့ပြီးပြီအသုံးချလို့ရမှာအတိတ်ကသမုဒိယသစ္စာဘလူဥရှိတယ်ပိစုပန်သမုဒိယသစ္စာဘလူဥရှိတယ်ပိုင်းခြားသိဖို့မလိုဘူးလားပိစုပန်အကျိုးချေရ၅ပါးပေါ်ပြပါဝိညာဏတဏဖတ်တဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဏတဏဖတ်တဝေဒနာအချင်းရအနေနဲ့ဘယ်ချင်းရတဲ့တွေ့မှာလဲပိစုပန်အကျိုးအချင်းရ၅ပါးဆိုတာဘာပါခေါ်တာလဲဝိညာဏတဏဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမရခန္ဓာ၅ပါးသစ္စာဘောတော့ဘာသစ္စာအကွက်အနေနဲ့ပဲကွက်မှာအနာကအကျိုးအခြေရ၅ပါးပေါ်ပြပါဝိညာဏတဏဖတ်တဝေဒနာအချင်းရအနေနဲ့ဘယ်ချင်းရတဲ့တွဲမှာလဲအနာကအကျိုးအခြေရ၅ပါးဆိုတာဘာပါခေါ်တာလဲဝိညာဏတဏဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာအကွက်အနေနဲ့ပဲကွက်မှာပရိစ္ဆဒအကွက်ဘယ်နှကွက်ရှိတကွက်လည်းဘယ်နှပါငါးလေးလီဤရှိသွဲကိုလွန်လေပြည့်သောအတိတ်ကာလကိုပေါ်ပြပါဝိသသင်္ခါရဝက်အနေနဲ့ဘဝတည်းသွင်းမလားကိရိတောနဲ့ကမ္မဝကိုပိုင်းခြားပြီးတော့ထောက်ပြပါ
ကိလေသာနဲ့ကမ္မဝတ်ကိုကာလအနေနဲ့ဘယ်ကာလတည်းတွင်မှာလဲနွားလေးပြည့်သောတိတ်ကာလဆိုတာဘာခေါ်တာလဲဝိဇ္ဇာသင်္ခါရအလွှာအနေနဲ့ဘယ်လွှာတည်းတွင်လဲတိတ်ကြောင့်တလွှာဆိုတာဘာခေါ်တာလဲဝိဇ္ဇာသင်္ခါရသစ္စာဘောပါသစ္စာအကွေ့အနေနဲ့ဘယ်ကွက်မှာလဲယခုဖြစ်စေပိဿုပံကာလပေါ်ပြပါယခုဖြစ်စေကိုပေါ်ပြပါဝိညာဏတနာဖတ်တဝေဒနာဝက်အနေနဲ့ဘယ်ဝက်တည်းတွင်မှာဝိပါကဝက်ဆိုတာဘာခေါ်တာလဲဝိညာဏတနာဖတ်တဝေဒနာကာလအနေနဲ့ဘယ်ကာလတည်းတွင်မှာလဲယခုဖြစ်စေပိဿုပံကျိုးကာလဆိုတာဘာခေါ်တာလဲဝိညာဏတနာဖတ်တဝေဒနာအလွှာအနေနဲ့ဘယ်လွှာတည်းတွင်မှာပိဿုပံကျိုးတလွှာဆိုတာဘာခေါ်တာလဲဝိညာဏတနာဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဘောပါသစ္စာအကွက်နေနဲ့ပဲကွက်မှာပိဿုပံကာလဆက်ပြီးပေါ်ပြပါတဏှာဥပါဒကမ္မဘောဝက်အနေနဲ့ဘဝတည်းတွင်မလဲကိလေသာနဲ့ကမ္မဝက်ကိုပိုင်ချပြီးတော့ထောက်ပြပါကိလေသာနဲ့ကမ္မဝကိုကာလနဲ့ဘယ်ကာလထည့်သွင်းမှာလဲပိဿုပံအကြောင်းကာလဆိုတာဘာခေါ်တာလဲတဏှာဥပါဒကမ္မဘဝအလွှာအနေနဲ့ဘယ်လွှာထည့်သွင်းမှာလဲပိဿုပံအကြောင်းတလွှာဆိုတာဘာခေါ်တာလဲတဏှာဥပါဒကမ္မဘဝသစ္စာဘောပါသစ္စာလဲအကွက်အနေနဲ့ပဲကွက်မှာနောင်ဖြစ်လက်တဲ့အနာဂတ်ကာလပေါ်ပြပါဇာတိဇာမရဏဝက်အနေနဲ့ဘဝတည်းတွေ့မလဲဝိပါကဝက်ဆိုတာဘာခေါ်တာလဲဇာတိဇာမရဏကာလအနေနဲ့ဘယ်ကာလတည်းတွေ့မှာလဲနောင်ဖြစ်လက်တဲ့အနာဂတ်ကာလဆိုတာဘာခေါ်တာလဲဇာတိဇာမရဏအလွှာအနေနဲ့ဘယ်လွှာတည်းတွေ့မလဲအနာဂတ်ကျိုးတလွှာဆိုတာဘာခေါ်တာလဲဇာတိဇာမရဏခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဘောဘာသစ္စာဒုက္ခသစ္စာဆိုတာဘယ်သဘောခေါ်တာလဲခန္ဓာ၅ပါးဖြစ်ပြမရဖြစ်ပြဘာသစ္စာလဲအကွက်နေနဲ့ပဲကွက်မှာလေးကွက်ကဒုက္ခသစ္စာနှစ်ကွက်ကဒုက္ခသစ္စာအခေါ်မတူဘူးအခေါ်တူ냐တဲ့ပိဿုပံနဲ့အနာဂတ်မချာနာဘူးအနာဂတ်ရောက်ပြီလားမရောက်တဲ့အသုံးချလို့ရပါသူရောက်ဆက်ပဲကွက်မှာလားပရိစ္ဆသမုပ္ပန်အပြင်အကွက်ဘယ်နှကွက်ရှိတဲကွက်လည်းဘယ်နှပါငါလေးလီဤရှိသွဲကိုတ
ကိလေသာဝတ်ကာမဝတ်ဝိပါကဝတ်ကိလေသာဝတ်ဘယ်နှပါလဲကာမဝတ်ဘယ်နှပါလဲဝိပါကဝတ်ဘယ်နှပါလဲကိလေသာဝတ်၃ပါးကိုဖော်ပြပါသစ္စာ၄ပါးကိုမသိတာခန္ဓာ၅ပါးကိုမသိတာအာရဏ12ပါးကိုမသိတာဓာတ်18ပါးကိုမသိတာရိစ္ဆသုတ်ပတ်တရားတော်ကိုမသိတိတိတိထိုက်တဲ့တရားကိုမသိလို့အဝိဇ္ဇာလို့မခေါ်လားသိရင်ဝိဇ္ဇာပေါ့ဤခန္ဓာအာနဓာတ်သစ္စာတရားပေါ်မှာလူနဲ့ဓမ္မတတ်တော်လို့နှလုံးသွင်းမှားတာကိုနှလုံးသွင်းမှားတာအဝိဇ္ဇာနော်ဤခန္ဓာအာနဓာတ်သစ္စာတရားကြီးကဖြည်းပြီးတော့မပြည့်လားဟာသစ္စာလဲဒုက္ခသစ္စာတရားကြီးမထင်ရှားဘူးလားဤဒုက္ခသစ္စာတရားပေါ်မှာလူချမ်းသာနဲ့ချမ်းသာဗြဟ္မာချမ်းသာလို့နှလုံးသွင်းမှားတာကိုနှလုံးသွင်းမှားတော့လိုချင်တာဘယ်လိုလဲမရရင်မနေဘူးလို့စွဲလန်းတာအဝိဇ္ဇာတဏှာဥပါဒံဤသုံးခုဘဝတည်းသွင်းမှာလေသစ္စာဖောရပသစ္စာကံမဝဲ2ပါးကိုဖော်ပြပါဇာကပြောတော့ဘယ်သင်္ခါရတက်မလဲရှင်းနေလေးနေပြီးတော့ဘယ်သင်္ခါရစိတ်ကကျင်ပြီးတော့ဘယ်သင်္ခါရဇာကပြောတော့ဘယ်ကံလဲရှင်းနေလေးနေပြီးတော့ဘယ်ကံလဲစိတ်ကကျင်ပြီးတော့ဘယ်ကံလဲကာယကံဝစီကံမနောကံဤ3ပါးဘဝထက်သွင်းပါလေကိရိတောင်းနဲ့ကာမဝတ္တစ္ဆာဖောရပသစ္စာအကွေ့နေနဲ့ပဲကွက်မှာဝိပါကဝတ်10ပါးကိုပေါ်ပြပါဝတ်နေနဲ့ဘဝတည်းသွင်းပါသစ္စာဖောရပသစ္စာအကွေ့နေနဲ့ပဲကွက်မှာပရိစ္ဆသောအကွက်ဖန်အကွေ့ရှိတာကွက်လည်းဖန်ပါငါလေးလိဒီရှိသွဲကိုမူလနဲ့ပြန်တစ်ခေါက်နမောတတ္တဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တဝိညာဉ်မြည်သူသစ္စာအဖြစ်ကမ္မတက္ကရတမ္မာလိဋ္ဌိအာကုသိုလ်ကံကုသိုလ်ကံတရား2ပါးယုံကြည်ရမယ်လို့မောလားဘာနာတိဘာတာသဒုရမေရယအဆုံးဘာနာတိဘာတာအစမိစ္ဆာရိတဲ့အဆုံးကိုကျူးလွန်ရင်ကုသိုလ်လားအကုသိုလ်အာကုသိုလ်ကံအကြောင်းကြောင့်အကျိုးတရားကတည်တည်ချမဲ့၌ငရေတိရစ္ဆာန်ပြိတ္တာအတုရကေလို့မောဘူးလားရှင်းတာတဲ့တရားလားရှင်းတဲ့တရားဒါအကုသိုလ်ကံကြောင့်ဖြစ်တာနော်ကြောက်စရာမကောင်းဘာနာတိပါဒသဒုရမေရယအဆုံးဘာနာတိပါဒမိစ္ဆာရိတဲ့အဆုံးကိုရှောင်ခြင်းရင်အကုသိုလ်လားကုသိုလ်လားကုသိုလ်ကအကြောင်းကြောင့်အကျိုးတရားကလူပြည်နတ်ပြည်6တယ်လည်းမဟုတ်ဘူးလားရှင်းတဲ့တရားလားချမ်းသာတဲ့တရားဒါကုသိုလ်ကံကြောင့်ဖြစ်တာအကုသိုလ်ကံကုသိုလ်ကံတရား2ပါးယုံကြည်တဲ့ပုဂ္ဂိုလ်အကုသိုလ်ကိုမရှောင်ရဘူးလားဒါကုသိုလ်ကိုပြုရမယ်နော်အဲ့လိုစိတ်စိတ်ပေါ်မကောင်းလားတဲ့တခါပြင်ပြီးတော့ဘုန်းကြီးမေးမယ်စဉ်းစားလို့ဖြေကြကုသိုလ်အလုံးနဲ့အကုသိုလ်အလုံးကဘယ်ကခဲရင်းတယ်လဲဘယ်ကခက်တယ်လဲကုသိုလ်ကခက်တယ်နော်သုဒ္ဓအတော်ကိုနေတာဟိသုဒ္ဓအတော်နေတာစဉ်းစားဖို့မကောင်းပြောမယ်နော်စဉ်းစားနော်က
ရှင်ကောင်ကြီးတကောင်ကိုတိုက်မယ်ရှင်ကောင်ကြီးတိုက်မယ်ဆိုတော့လူ4ယောက်5ယောက်ဟာတယောက်ကအနည်းဆုံး5ချက်6ချက်တော့မရက်ကပြီဘူးလားအဲ့ဒါလိုရက်တာထပ်ကြမပင်မဲဘူးလားပင်မဲနေနော်အခုတော့ပင်မဲနေငါမတက်ဘူးဆိုပင်မဲသေးတယ်လားကုသိုလ်ကအဲ့လိုကွယ်ချမ်းသာတာမတက်ဘူးဆိုတော့ကုသိုလ်ဖြစ်တော့တာနော်တဲ့မယ်ဆိုတော့အားဆက်တာအတော့ကိုပင်မဲလာတာအခုတော့ရှင်းတယ်လို့ဘုရားဟောတာဗျာရှင်းတာဘမကောင်းလားအိမ်တိမ်မှာခိုးမယ်ခိုးမလို့စိတ်ကူးထဲတယ်စဉ်းစားတယ်ငါဘလို့ခိုးရမလဲဟိုနေရာတော့လူမြင်အောင်မှာဟိုဘက်ကတော့လည်းမြင်အောင်မှာအဲ့တော့ကနေဝင်လို့အပြီးမှာတငယ်အိတ်ဆိုလို့ခေါ်တယ်အဲ့ဒါကနည်းနည်းအမှောင်ကျလာဟိုစိတ်ပင်ရင်မှာဝင်မှသူတို့အိတ်ထားတယ်နားထောင်မယ်နားထောင်အိတ်ထားနားထောင်တယ်ခွေးကဟောင်းနေတယ်တထိတ်ထိတ်နဲ့ချဲသာလားဆင်းရဲတယ်လားဆင်းရဲပါငါဝင်မဲ့မြင်မှလိုက်ဟိခွေးရတဲ့ဟောင်းနေစိတ်ချမ်းသာမလားဆင်းရဲမလားဆင်းရဲပါဗျာဖြေဘူးကြာမိရှိအသာထွက်သွားတော့တယ်အခုတော့မဆင်းဘူးလားဆင်းရဲပါဗျာမခိုးပါဘူးလို့နေလိုက်ရင်မချမ်းသာဘူးလားဆင်းရဲပါဗျာအဲ့ဒါလို့ကွယ်အခုတော့ရှင်းနေနော်ခုအခုတော့လွယ်တယ်ခုသူကခက်တယ်ပြောနေတာစဉ်းစားပါမကောင်းလားတော်ခက်တာစဉ်းစားကြဘုရားကခုသူကချမ်းသာတော့ခုသူကလွယ်တာကြကဲပါဏာတိပါဒသူရမေရိအဆုံးကိုရှောင်ရင်လူပင်မသိရလားပိဿံကကုန်သိရလားချမ်းသာတော့ကွာသီလတရားများကဲခုသူလို့ရတဲ့ကိစ္စဒါနအထက်ကဒါနနဲ့သီလကြီးဒါနကအားဆက်ရတာမဆက်ရဘူးလားစားဖို့တော့ဖို့မရှားဘူးလားအဝယ်ချမ်းသွားတယ်နော်ချစ်ရပြောရတယ်ကြားရလားဘုရားတင်မယ်ဆိုအုတ်ထမ်းတာနဲ့ဝဲတာငှားတာနဲ့သွားတာလားတာနဲ့ကြားရလားကဲဒါနတရားနဲ့သီလတရားဘယ်ကအကျိုးများမလဲသီလကပု္ပ္ပံကုန်ဖက်နဲ့အကျိုးများတာခွဲစစ်စစ်သားမကောင်းလားကဲဒါနကပု္ပ္ပံကုန်မှရတာနော်သီလကပု္ပ္ပံကုန်ဖက်နဲ့ရတာအဲ့ဒီသီလတဲ့သမထကသာလို့အကျိုးများသေးတာသူကမြေချိုးနေတယ်မိုးပြန်နေတယ်အောင်မြင်ရင်လေအဲ့ဒီဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်တွေဝိပဿနာဉာဏ်မိဉာဏ်ကချမ်းသာအစစ်ပြချမ်းသာတယ်မဟုတ်ဘူးလားအဲ့ဒါယုံကြည်ဖို့လိုတယ်ကွယ်နော်ကံကိုယုံကြည်ရမယ်ဉာဏ်အားကိုရမယ်ဒါအကုသိုလ်ကံကုသိုလ်ကံစဉ်းစားတောင်းတော့ထိတိမိမဲ့သဘောပေါက်ဖို့လိုတယ်ထက်ကစဉ်းစားကြခဏခဏအလင်ခံတဲ့ပုဂ္ဂိုလ်အကျိုးပြစ်ကိုရေလဲပြောတော့တောင်းနှစ်ချင်းကသုံးချင်းကတောင်းလို့မရရင်အကြောင်းရှိတော့အကျိုးရပါဘဝရှစ်ဆက်ကငါလည်းအဲ့ဒါလိုမပေးခဲ့တာရှိမှာကြားရလားအဲ့တော့ငါမပေးငါကိုကမပေးတော့ကိုပေးမယ်လို့ရှိပါမလားအဲ့ဒါလိုအကြောင်းကျိုးသိတဲ့အတွက်ဒေါသဖြစ်ရှာလို့သိရလားလို့တော့ဘူးမိုးဆရာတော်ဖျားဟောတာဘုန်းကြီးမယုံဘူးရှိလိတော်ရင်းနဲ့အပေကြတယ်လေရှိလိတော်ရင်းနဲ့ရှိလိတော်ရင်းတော့ကမကြနိုင်ဘူးဘုန်းကြီးကကြားရလားမိုးဆရာတော်ဖျားတိတ်ကဟောတာရှိလိတော်ရင်းနဲ့အပေကြတယ်လေရှိတော်ရင်းနဲ့ဖြစ်နေကြမှာလေမကြဘူးလို့ဘုန်းကြီးဆင်နောက်တော့စဉ်းစားတာအဲ့ဒီမှာရရကနှစ်ရှိပြီအမျိုးမျိုးတောင်းလို့မရရှိလိတော်ကြက်ကိုတင်ရမလားအခုသူကရှိတော်ရင်နေကိုအခုသူကကြက်ကိုတင်ရမလားနဲ့မရတော့စိတ်ကတူလာဟုတ်လားကြက်ကိုတင်မှဖြစ်တော့မှတကယ်အခုသူဖြစ်ဘူးလားအရင်တော့ရှိတော်ရင်တော့မရောက်နိုင်ဘူးလို့ထင်တာဟဲ့ရှိတော်ရင်ရောက်တော့တာကြာကြက်ကိုတင်ရမလားလာတော့လားအခုသူလားအခုသူကွစဉ်းစားအဲ့တော့စိတ်သေးမကောင်းလားအဲ့တော့မိမိကကုသိုလ်ဆိုတာချမ်းသာတဲ့တရားနော်ကုသိုလ်ရဲ့အကျိုးပြစ်ကိုမသိတော့နှမျောတယ်ကွကြားလူကမတိုင်းမှနှမျောတယ်နှမျောတဲ့ထဲမှာသူလိုကိုလိုနှမျောလာတော့ထားလိုက်ဦးတော့ကွာတတိကနှမျောတာငါအံ့ဩလို့မကုန်ဘူးကြားလားတတိဆိုတာဘွဲ့ရပြီးသားတတိတာမန်တတိမဟုတ်ဘူးဘွဲ့ရတယ်ဆိုတာတကနေဗမာကြီးကနေပြီးတော့တတိဘွဲ့ရတဲ့ပုဂ္ဂိုလ်က
ပြင်သစ်တို့ဂျာမနီတို့ကိုတင်းဖို့တဲ့တန်ချင်း3000လောက်ပေပစ္စည်းတွေလိုချင်တယ်ဖေနိဖေလာကိုပေးမယ်3လကြာပဲပေးမယ်လို့မှားလဲအကုန်ပစ္စည်းပို့တာတရားဗံဘာပဲနဲ့အကုန်ထည့်ပေးထားတတိဘွေကအဲ့တော့ပြောက်တာကြားလားတတိဆိုဘယ်အသီးတွေမှာသူတို့ပစ္စည်းတွေရှိတယ်သူတို့နာမည်မကြည့်ဘူးလားကြည့်ပါတယ်အဲ့ဒါသူ့နာမည်ကမေစရိယကောတိကတတိတဲ့မေစရိယကောတိကတတိဘုံ90သူ့အိမ်ကပြက်တယ်နေဖာနဲ့ဆာလောင်မွက်တိတဲ့နဲ့ဈေးကိုစားချင်လို့ဈေးဝယ်သွားတာဒီသာစားမယ်လို့ဝယ်သွားတာဟောမှုတ်ပြတဲ့ကိုမီးဈေးကကြီးမဝယ်ဘူးဟောမုံမောင်မီးမဝယ်ဘူးဈေးကြီးတယ်မီးတော့ကရှင်မကြီးဈေးကြီးတယ်မဖြစ်ဘူးကိုယ့်အိမ်ကိုလို့စားမယ်ကောင်းပါလေအိမ်ပြန်တယ်အိမ်ပြန်တော့ခုတ်ပြီးငါတို့တင်လုံးအတွက်မဟုတ်ဘူးလားဟာတင်လုံးဆုံးဝဲမှာပေါ့တင်လုံးမဟုတ်ဘူးငါတို့လင်မယား2ယောက်လားဆိုတာမင်းမပါဘူးတဲ့အော်တော့ကွာဟာလားမင်းပါဘူးတဲ့ဘုန်းကြီးတို့မကြိုရဘူးကွာငါတို့လင်မယားတော့သာမဟုတ်ဘူးတဲ့မင်းမပါဘူးတဲ့အဲ့ဒါလို့ခွဲချလာအဲ့ဒါလည်းလူငယ်မှာသူတို့အထည်ဆုံး90မှာသွားကြော်တာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကရှင်မောက်ကလံကိုမှုန့်အလူခံတွက်တော်တာကောင်းကင်ဇန်နေကြွခဲ့တော်တာဘုံပြတ်တယ်မှာရေးရနေတာတပိတ်နဲ့ဘလောက်ပါရဲ့ရငါမလူဘူးတဲ့ကြားလားရဲ့ဆိုတဲ့ငါမလောင်းဘူးတဲ့မလောင်းရင်မလူငါမကြွဘူးတဲ့ကြားလားမလောင်းလို့ငါမကြွဘူးတဲ့နေတော့တာမကြွဘူးတေကိုတော်ကြွတော့မှဘူးရှင်မကြီးသွားမှုန့်ထိုးအောင်ရှားရကူးရှိတဲ့နဲ့ရှားရတဲ့လေသေးခွန်တော့ကွာမရှိရှားရသေးသေးလေးပါလားရှိကြည့်တဲ့မြင်ဘူးနမောလားသေးသေးလေးအဲ့ဒါခုတော့သူ့လက်ထဲရောက်တော့ဘန်းတော့ကြီးလာကြတော့တာစားရကကြီးကြီးဖြစ်သွားတာမုံကြော်တော့မုံကဘန်းနဲ့အပြည့်နေသမှာငါကြော်သမှာမယ်တတိယကြလာမုံလေးနည်းနည်းချတယ်ပြည့်တော့ကြီးကြီးအဲ့ဒါနဲ့ကြောလို့ပြီးတော့ကလှူအောင်လို့မှုန့်ခွာတာဘယ်လိုမှခွာလို့မရအဲ့ဒါဘန်းမှာချီးတော့မြတ်စွာဘုရားကျောင်းတော်ခေါ်ခဲ့ရတယ်ကြာခေါ်လို့မြတ်စွာဘုရားတန်ခါအပန်း900မိစီယကောတိကတစ်သေးကိုပြင်ပြီးတော့မှအဲ့ဒီ900မှုန့်စီကျော်ဆွမ်းကတ်တာဗျာ900တော့မှုရှုရှိတယ်စားတာအာရပါရစားတာစားတော့ပြီးတော့ကြွတော့တစ်သေးရဲ့ဘန်းမှာကြည့်တော့မှုန့်စီကျော်တပြားပါမရောဘူးခေါ်မှလည်းအဝဟိုမှာလည်းအဝသားတယ်နော်တမလည်းမရောကုသိုလ်ကအဲ့ဒါလိုမရောကောင်းဘူးကြားလားအဲ့ဒီကမှတတိကကြွက်ကြအဲ့တဲ့နေ့ကသာလှူရဲတော့တာဟဲ့ကြားလားခါရင်ကမလှူရဲဘူးကုသိုလ်မရောခါမှတည်တာကုသိုလ်ရောကုသိုလ်ဆိုတာကြားဘူးတယ်မဟုတ်လားကုသိုလ်ရှင်းတယ်လို့ခေါ်မလားချမ်းသာလို့ခေါ်မလားရှင်းတယ်လို့ခေါ်ဖေရော့မလဲအဲ့ကုသိုလ်ဘာလို့ဆိုပါတော့တိုးနေတာကုသိုလ်ကတိုးတာအဲ့ဒါကုသိုလ်လူတွေကနားမလဲမြတ်စွာဘုရားရှိတဲ့ကလည်းမိထွတ်တော်ကောင်းကြီးကသားဖရာကိုသင်္ကန်းလှူမလို့သင်္ကန်းရစ်ထားရေးလို့ဖရာကိုလှူမလို့တော့မိထွတ်တော်ကောင်းကြီးငါဖရာကိုရေမှန်းလို့လှူတာငါဖရာတပါးတည်းရတယ်တဲ့အကျိုးအာနိသင်နဲတယ်အကျိုးပေးနဲတယ်တန်ဃာကိုအာရုံပြုလို့လှူမယ်ဆိုရင်တန်ခတ်တာဒီမှာအကျိုးပေးအများကြီးပေးမယ်အဲကြောင့်တော့မိမိကတန်ကြီးဒိန်နဲ့မဟက်ဖလံတန်ဃာကိုရည်စူးပြီးတော့တန်ခတ်တာဒီမှာဆိုရင်သမုတ်တရားရေကိုဆယ်ဝင်မုန်းတဲ့ချင်းဘယ်နှပုံးရှိမယ်မေးတာမရည်တွေ့နိုင်ဘူးတဲ့အခုလည်းမရည်တွေ့တာအကျိုးပေးတယ်တန်ဃာရင်မဲ့ရောငါဖျားလဲရတယ်တန်ဃာလည်းရတယ်ကဲစဉ်းစားအဲ့တော့ခုဘုန်းကြီးကိုတကန်းကြက်မယ်တကန်းကအကောင်းစား4000လည်းရှိတယ်6000 9000 8000 1000 1200အမြင့်ဆုံး1500ဘုန်းကြီးကိုသိကြည်ညိုတာကတ်တာတန်ခတ်တာဒီမှာလက်ဆိုပြီးပြပြီးပြီရောဦးစင်ဘုန်းကြီးကလှူတယ်ဟောကမကြည်နဲ့ဘူးကြည်နဲ့ဘူးဟာလားသူကဘုန်းကြီးလှူတာကျင်းတယ်ဘုန်းကြီးကတစ်ဆင့်တော့မကြည်နဲ့ဘူးကဲမကြည်တဲ့အခါသူလှူတာပြည့်လို့လားမပြည့်လို့တွေ့တာကိုမျောလို့တော့နှစ်ကတော့ကူတာအဲ့သာဗျကြားလာဟင်နှစ်ကကူတာဝိညာဉ်ပြစ္ဆေတနာကူတော့တာဒေါသကူသွားပြီတော့မကြည်နဲ့တာစဉ်းစားဖို့မကောင်းလားအဲ့လိုဆိုတော့ကတန်ခတ်တာဒီမှာဆိုတော့ကတန်ခါကိုရေမှန်းလှူတာနော်ကဲဘုန်းကြီးလည်းထဲရောက်သူ့ဟာဟုတ်ကလားအောင်မြင်ပြီးသွားပြီနော်ဘ
ုန်းကြီးတခါလှူလိုက်တယ်ကုသိုလ်တိုးမလာဘူးလားတိုးပါလားဟဲ့ကုသိုလ်ဟောခဲရလာပြီကုသိုလ်တိုးတာအဲ့ဒါလိုသိရမှာညာအဲ့လိုစိတ်သိမကောင်းလားစေနာနဲ့ပဲကံပါလို့စေနာတဲ့အကျိုးပေးတယ်ကြာစေနာတဲ့အကျိုးပေးတယ်မကြားသူကြားဘူးထိုက်မယ်ရှိတိကြောကကြီးကတဲကြီးအုပ်ချုပ်တဲ့ရှင်မြင်းကြီးတောလေခါသားသွားတာရာတိဥဒုကတကူကဆုံးတိတွေကကျွေးမကျွေးတာကသုံးပုံမှာတပုံလောက်ကျန်တယ်ကျွေးတာကမြားတယ်အဲ့ဒီမှာတီလမရှိတဲ့ယဟန်ကြီးဒုတိလပုဂ္ဂိုလ်လို့ခေါ်တယ်သူ့ကိုလူတွေမြင်ခါအကျဉ်းပြည့်မှာဆိုလို့လူသူလေးပါအရောက်ပေါင်းနေတဲ့ချောင်းထဲမြေထဲမှာငါသွားမြားတာအဲ့ဒီယဟန်ကြီးကလေလူတွေမြင်မှာဆိုတာကိုဒုတိလပုဂ္ဂိုလ်ကြီးငါမြားတာငါမြားလို့ချက်ချက်တည်းကြားတယ်နားထောင်အဲ့ဒီချက်ချက်တည်းဟာလူဆိုရင်ခြေတော့ကခါမပြီးတော့သူတို့ကြွသွားတာနှစ်ချောင်းတိရိစ္ဆာန်ဆိုတော့လေးချောင်းခက်မသွားဘူးလားလေးချောင်းခက်တယ်နဲ့နှစ်ချောင်းကြွတာနဲ့အတန်ချင်းတူရလားတင်ခေတအမှတ်ဟောတဲ့အတန်လူတန်ပဲငါးများတို့တန်ကိုဖွဲ့တိပင်အရင်မှာထိုင်ဖလားသမားဝင်တဲ့ဘုံမောဟာနေတာရှင်ကြီးပြင်ဥဒိတ်ရှိခိုးအရှင်ဘုရားဘယ်မှာတရင်သုံးတယ်လဲဗျနီးလို့ကောင်းလားဘယ်လိုကောင်းလားဘလို့ပဲရှောက်ရှောက်မထူးဘူးဘလို့ပဲရှောက်ရှောက်မထူးဒီတမုတ်ကတေတော်ထစ်တော်မှာသာမန်ပုဂ္ဂိုလ်မဟုတ်အာသောကုံနဲ့ရဟန္တာဖြစ်မှာရှင်ကြီးစိတ်ထဲကရဟန္တာတော့မောင်းမိဘူးလားသူအဲ့တဲ့ပုဂ္ဂိုလ်ရဟန္တာဟုတ်ကဲ့လားတီလမရှိရဲ့ရဟန်းကွယ်ဒုတိလလူသူတွေပါတိမှဆိုတောထဲမှာလာပြီးတော့ငါးများတာဒီလားမရှိဘူးတုံးလို့တုံးတော့သူ့စိတ်ထဲမရဲလာလို့အောက်မိတာနော်သွားတော့တာနဲတော်ရောက်တော့ရွှေတောင်ဝေတောင်တွေပေါက်တော့တာဟေးအကျိုးပေးတာရွှေတောင်ဝေတောင်တွေပေါက်တော့တာရှင်းမြင်မကြားရတာပွဲတော်ဆက်တာပွဲတော်ဆက်ကြတဲ့ကကြတော့ကဲငါ့ကိုနောက်မှပြန်အစ်စ်ချစ်ကြအောင်အဲ့ဒီမှာအာသောကုဏယဟန္တာရှိတယ်အဲ့ဒါဆွမ်းကပ်ရမယ်ဆွမ်းကပ်ဘလူလွှဲမယ်လဲလို့ရှင်ရှင်ကစဉ်းစားတယ်ဝိပန်တယ်ကျောင်းနေဖိတ်တငယ်ချင်းအဲ့တဲ့လူကကျောင်းသားလုံးကလည်းစကားအပြောတဲ့ကအပိုးလိုမရှိတဲတိကြတယ်အပိုးလိုမရှိဘူးသူရှင်ကြီးဖြစ်တော့အဲ့တဲ့ပုဂ္ဂိုလ်အမက်ရတုခံတာသူ့ကိုအယုံကြည်ဆုံးကဲအဲ့ဒါမှဆွမ်းကပ်ချေလို့လွှတ်တော့မြို့ကတောကိုသွားတာမြို့ကတောကိုသွားတော့တေယုကမရှိဘူးချက်ချက်တန်ကမကြားအနာရောက်ကမှချက်ချက်လှည့်ကြည့်တော့ကငါများလည်းဒုတ်တိုင်းမဖွတ်ခင်တော့ဘူးကြားရလားမိပြီအမိန်တော်ပါတဲ့အတိုင်းဆွမ်းကတ်တယ်ကြားရလားဆွမ်းစားရှူထောပဲဒီပွဲတော်သာသူကအင်မတန်ကောင်းတာပေါ့ရှားလို့ပြရှင်းတယ်အေးငါတော့သေးရမှနေရမှာသေးရမှာမြားတယ်အေးကမှုရငါအကြောင်းပြီးတက်တော့မှာဒါတော့သေမဲ့သူတော့မထူးတော့ဘူးတရားအထုတ်ပြီးတော့တည်တော့မယ်တခါတည်းကြောက်သွားတော့မကြောက်ဘူးလားကြောက်တယ်လားချင်းပြီးတက်တော့မှာအဲ့တော့တရားအထုတ်နဲ့တည်မယ်ဟောတော့ကခန္ဓာတော့အာနာတော့တက်တော့သစ္စာတော့ပြိဿသုတ်ပဲတရားတွေကိုတင်ညာနဲ့တိတာခဲ့တာမှဲ့လာခဲ့တာကြားလားအဲ့တော့ရွက်တဲ့တိဖက်တဲ့တင်နော်ရတယ်စာကလေးရတယ်အဲ့ဒီရပြီးတော့တင်ညာနဲ့တိတာလေးကိုနှလုံးသွင်းအထုတ်တော့တာကြာကြာအဲ့ဒါနဲ့ပကံခွဲောက်တဲ့တိမ့်သို့ပြန်လာခဲ့မှန်တော်တို့တင်စီငါးမြားလုံးကိုတွေ့တယ်လို့တို့တင်တာအာသောကုံနဲ့ရဟန္တာကိုသူ့ုံမှာဖြစ်အောင်ပြောရမလားအလုတ်ကဖြုတ်ပြစ်တော့တယ်ဟဲ့ဟာလားဟောအမှန်နေတာသူပြောတာနော်အဲရှင်ကြီးစိတ်တဲ့ထက်ကရဟန္တာတော့စွဲနေတာအဲ့နဲ့အာသောကုံနဲ့ရဟန္တာသူ့ုံမှာဖြစ်အောင်ပြောရမလားအမက်ရသူကဖြုတ်ပြစ်တော့တာကျုပ်လင်းရ9နှစ်လောက်ကြာပြီငါတကယ်ချင်းအမက်ဟာကျောင်းသားတော်ကလည်းစကားအပိုးလို့မရှိတိကျအမက်ရထုခတ်တော့လည်းသူ့လောက်မှန်တာမရှိအဲ့တော့သူပြောတာဟုတ်မှာဟောပုဂ္ဂိုလ်ကကြားလားသူပြောတာဟုတ်မှာစိတ်ပြောင်းမလားဘူးလား
စိတ်ပြောင်းသူယုံမှာဆိုစိတ်ကိုပြောင်းသွားတော့ဟောမှာတော့ကြောက်တော့လေအာထုတ်တာသောတာပန်သရဂနာရဲနဲ့ဖြစ်တော့တာဟိဒုက္ခကြီးကရဲနဲ့ဖြစ်တော့တာကြားလားရဲနဲ့ဖြစ်ကမှနဲတော့မှရှည်တော်ဝေတော်လို့ပျောက်သွားတော့တာရဲနဲ့ဖြစ်ကမှပျောက်တာဟာကြောင့်ပျောက်တာလည်းစိတ်ဘမကောင်းလားစေရနာနဲ့ဘိခွေကံတော်တော်ရှင်တတ်တဲ့အကျိုးပြတော့မဟုတ်လားရှင်မြေစိတ်ကသူယုတ်မှလို့ပြောင်းမသွားဘူးလားသူမှလည်းပြောင်းသွားတာကြောက်အောက်တော့ရဲနာဖြစ်သွားတာဟိုတုန်းကရဲနာပဲဖြစ်ကတော့ရှင်မြေစိတ်ထက်ကရဲနာလို့မဟုတ်ဘူးလားရဲနာလို့အောက်ပြီးတော့ကရဲနာဟုတ်ကဲ့လားသူယုတ်မှကျသူစေနာကရဲနာဆိုတော့အကျိုးပေးမတိုင်ဘူးလားရဲနာဖြစ်တော့သူယုတ်မှလို့ပြောင်းမသွားဘူးလားရွှေတော်ဝေတော်လို့ပြောက်ကုန်လို့လားဟောမှာရဲနာဖြစ်ကမှရွှေတော်ဝေတော်ကပြောက်တာသူယုံမှာတော့ကသူစိတ်ကရဲနာလို့အောင်နဲ့ရွှေတော်ဝေတော်ပေါက်မလာဘူးလားအဲ့ဒါလို့ကွစေနာနိုင်ကမ္မာပရာမိဒုက္တိလာကြီးကကြောက်နဲ့အထုတ်နဲ့ရဲနာဖြစ်သွားတာတရားစတန်ဝေကအဲ့ဒါလို့30တုံးလောကသုံးမှာကြောက်ပြီးတော့အထုတ်တော့ပေါက်လွယ်တာအခုဟာအာမထုတ်ချင်းကြားလားဟောသွားမလားအထုတ်အိမ်မှာညလေဟင်းဦးမလားကြားလားဟောတွေ့လိုက်ဆရာတွေ့လိုက်သူတို့မလေးဘူးလားစဉ်းစားကျောင်းတော်မဟုတ်ဆရာတော်ဖျားကြီးကတရားဟောတော့တဏှာကဒုဋ္ဌိတာလေတဲ့တဏှာကတာလို့ဟောတဲ့တဲ့အဲ့ဒါကျောင်းမှာအာထုတ်တာမဟုတ်ဆရာတော်ရှိတော့ကတူပါလဲတခါကြီးတယောက်အာထုတ်တော့ခြေရစခန်း9ရင်မြောက်တကတားတဲ့သမီးတွေကမိကဆွဲလိုက်တော့တာစားကြတော့စားလေးအပြေးဆွဲတာနဲ့တော့နေမင်းကြီးကောင်းရလားစိတ်နေမကောင်းဘူးစိတ်နေမကောင်းတော့မှစိတ်ကပြောင်းလာပြီဟောရရကရလာရရကလည်းမပေးလာဘူးကြားလားစိတ်ကပြောင်းသွားပြီဟောတကားကြီးကနေလို့ကျွန်တော်သိပြီးတော့နေရာမရဘူးဗျာရှေ့ကျဲမှာခမမပေးမအားထုတ်တော်မယ်တဲ့အဲ့လိုသမီးကပြောလိုက်တော့ကအကျွေးရရတော့မရသေးဘူးကိုအမေကလည်းနေမကောင်းဆိုတော့ဟောသွားပါရောတဏှာကအဲ့ဒါဟောတာပါတော့တော့တဏှာတော့ရလားနောက်နေကောင်းမပြန်လာပြကြည့်တယ်အဲ့ဒါလို့ဖြာချားလားစဉ်းစားဖို့မကောင်းလားသမုဒိယဒုက္ခလို့မဟုတ်ဘူးလားအဲ့ဒါနှစ်ခွင့်မှာဝေဒနာပြည့်စရာတဏှာကြစဉ်းစားဖို့မကောင်းလားရစရာလည်းမပေးလာသေးဘူးဆိုတော့စိတ်ချရလားချဘူးအမိကြီးကလည်းနေမကောင်းဆိုတော့မဖြစ်ကြည့်ဘူးငါပြန်ပါပဲလာပြီအဲ့ဒါလို့စိတ်ဖို့မကောင်းလားအဲ့ဒါလူတွေကတိဖို့လို့တယ်နော်တိမှပဲမတိပဲနေပါမလားအဲ့ကြောင့်ဝေဒနာပြစ္ဆတနာဝေဒနာပြစ္ဆဒေါသအဲ့လိုစဉ်းစားဝေဒနာလို့သိအနိစ္စလို့သိဝေဒနာလို့သိဒုက္ခလို့သိဝေဒနာလို့သိအနတ္တလို့သိဝေဒနာသိတော့ဝေဒနာတွေ့တဲ့ချင်းလူတွေ့ရလားတွေ့တာလူလားဝေဒနာနဲ့လားဝေဒနာဇမလားဝေဒနာတဲ့လူလည်းမတွေ့နဲ့လည်းဇမလည်းမတွေ့ဘာဖြစ်လို့မတွေ့လဲတွေ့တာကဝေဒနာသိသိမကြဘူးလားခံစားပြီးတော့မပြည့်လားပြည့်ဝေဒနာတွေ့ရလားမရှိတာတွေ့မရှိတာအနိစ္စလို့မဟုတ်ဘူးလားတော့ဖြစ်ဖြစ်ဘာသစ္စာလဲချမ်းသာတဲ့တရားလားရှင်းတဲ့တရားရှင်းတယ်လို့သိတဲ့အတွေ့တဏှာလာသိရင်ဥပါဏလာသိရင်ကာမသွားနဲ့ဘောသွားချုပ်ပြီးတဏှာမလာတာအဲ့ဒါဝေဒနာကြော်တယ်လို့ရှိတာပြုံးကြလားတဏှာမလာတာဝေဒနာကြော်တာအဲ့လိုစိတ်သိမကောင်းလားအိန္ဒိယရောက်ကြိုးစားအထိုးပြီးမှပဲနာမသိပဲနေပါမလားအဲ့ဒါလွင်အချစ်ဒီကွကြားလားဒါမှထိထိမိမအဲ့ဒါသဘောပေါက်ဖို့လိုတဲ့ရင်းတွင်မြစ်တို့ကတော့ပြန်စဉ်းစားပြေစုပန်နိစ္စယောရမံအာနိမိတေသဘာဝိဟိတဲ့ပြေစုပန်ဆိုတာမြင်ဆဲကြားဆဲနားဆဲစားဆဲထိဆဲထိဆဲနော်ဒါမှစွမ်းလဲဆိုတော့အတိတ်ကိုမပြန်နဲ့အတိတ်ကိုပြန်ရင်ဒေါသဖြစ်မယ်အနာဂတ်ကမရောက်သေးအနာဂတ်ကိုမကြံနဲ့ကြံရင်လောဘဖြစ်မယ်အတိတ်ကလွန်ခဲ့ပြီးဒါကြောင့်အတိတ်ကိုမပြန်နဲ့ပြန်ရင်ဒေါသဖြစ်မယ်အနာဂတ်ကမရောက်သေးအနာဂတ်ကိုကြံရင်လောဘဖြစ်မယ်ပြစ္ဆုတ်ပန်တက်တယ်မြင်ဆဲကိုလူပါတဲ့အခုတချို့ကအတိတ်ကိုပြတာကိုလာခဲ့တာလေလူဘဝလာခဲ့တာလားသရိษံကလာခဲ့တာလားသူတို့တွေမကြည့်ကြဘူးလားဟမ်အတိတ်တွေလွယ်ခဲ့ပြီးတဲ့ဒါကိုမကြံပါနဲ့တဲ့အနာဂတ်ကမရောက်သေးဘူးတဲ့စိတ်ကူးမထင်နေအဲ့လိုမဟုတ်ဘူးလား
ပြစ္ဆုတ်ပံတဲ့တယ်လေးလို့ပါမြေစေကြားစေနာစေစားစေတိစေတိစေပေါ့စဉ်းစားဖို့မကောင်းလားတူတူတုတ်တုတ်နဲ့ပြန်စဉ်းစားကြမြင်တာကိုတင်ညာဖုံးတယ်တင်ညာကိုတင်ငါရှင်းမှတင်ငါကိမ့်မယ်မဟုတ်ဘူးနော်မြင်တာကအရှိတတ်ကိုမြင်တာတင်ညာကမင်းသမီးတင်ညာကမင်းသားမြင်တာကအရှိတတ်ကိုမြင်တာတင်ညာကမိန်းမတင်ညာကယောက်ျားလောဘဖြစ်တယ်ဆိုတာအရှင်းကိုမြင်လို့ဖြစ်တာလားမင်းသမီးမင်းသားကိုမြင်လို့ဖြစ်တာလားမင်းသားမြင်လို့ဖြစ်တာနော်အဲ့တော့စီစစ်ဖို့တကယ်အမြင်ခံရှုခံကမင်းသမီးလားအရှင်းတဲ့မင်းသားလားအရှင်းတဲ့မင်းသမီးလည်းမတွေ့မင်းသားလည်းမတွေ့အမြင်ခံကအရှင်းပါလားဟဲ့အရှင်းလို့မြင်ကြည့်တဲ့စိတ်ကိုဝิญဉာဏ်လို့မောဘူးလားသူကနံတရားမရအရှင်းကယုတ်တရားမရနံနှစ်ပါးမင်းသမီးလားနံနေရောမင်းသားလားနံနေရောနံပဲတွေ့တယ်နော်မင်းသမီးမတွေ့မင်းသားမတွေ့တွေ့တာကနံပဲတွေ့တယ်အရှိနဲ့အတိနဲ့ထက်ဖို့မကောင်းလားနံယုတ်တရားနှစ်ပါးကိုသိတာသူငါကသိတာလားမက်ကသစ္စာဘယ်မက်ကသိတာလဲသမာဓိသမာဓိရသွားပြီစဉ်းစားဖို့မကောင်းလားသမာဓိရတယ်ဆိုတဲ့ပုဂ္ဂိုလ်စဉ်းစားစိတ်ဆိုးလောင်ပြောတော့ဆိုးမလားကိလေသာအရေးပြောလောင်ပြောတော့အရေးပြောအောင်မလားသမာဓိရတာအရှိတဲ့မှာစိတ်ဆိုးကြပါရဲ့လားဝမ်းသာကြပါရဲ့လားအဲ့လိုစိတ်သိဖို့မကောင်းလားဒါကြောင့်မဟုတ်ဆရာတော်ဘုရားကဘယ်လိုဟောတာလဲပြန်စဉ်းစားနော်နာကတရားကိုနာဉာဏ်ကခန္ဓာလှဲ့လို့မဟောတာဒီခန္ဓာဘက်ကိုလှဲ့တဲ့အခါမှာပုဂ္ဂိုလ်တ attva ကတွေ့တယ်တွေ့တာကပုဂ္ဂိုလ်တ attva လားနိုင်နေရောကဲရုပ်ကိုကြည့်ရတော့ကလည်းအနိစ္စမျိုးဒုက္ခမျိုးအနတ္တမျိုးအနှစ်သာရရှိရလားနာမ်ကိုကြည့်ရတာအနိစ္စဒုက္ခအနတ္တအနှစ်သာရရှိရလားကောင်းတဲ့တရားလားမကောင်းတဲ့တရားလားနာမ်ရုပ်ကခန္ဓာရတဲ့ပုဂ္ဂိုလ်ကိုသူရဲ့ဩနာတိလွတ်ခဲ့တာဘာသစ္စာသူတို့ဆိုရင်ယုတ်ဒုက္ခနာမ်ဒုက္ခပေါ့ယုတ်နာမ်ရလို့ဒုက္ခဖြစ်တာဗျအဲ့တော့ခန္ဓာရတဲ့ပုဂ္ဂိုလ်ကိုသူ30ပုံမှာကြည့်ချင်လို့ကြည့်အားကိုရအားထားရရှိရလားဘယ်နေရာပဲကြည့်ကြခိုးရမရှိဘူးနော်အဲ့လိုမြင်တဲ့အခါ30ပုံလူရှင်နဲ့တဏှာလာတည်ရင်ပြီးတော့ပေတယ်လို့မဟုတ်ဘူးလားရှင်းလို့တည်သွားပြီရှင်းတာတဲ့နေရာကိုမတွေ့ဘူးဒါကြောင့်တော့နတိသောသောဝိယမြည်မြားရှိတယ်လို့တဲ့မရက်ဘူးတဖြုတ်တော့တုံးတဲ့ဖြစ်လို့မလားဘူးလားဖြစ်ဘာသစ္စာလဲဒုက္ခသစ္စာအခုတော့ခုကျင်းနေနားတယ်အလုံးလေးကွာနားတာနေဆိုင်ဟာလေဆေးယူခဲ့ဟောအမိမယူခဲ့တော့တိဇောပန်းလေးတိတ်နေနာဝကြဖဲ့နေလေသက်သာသွားပြီသက်သာတဲ့ဒုက္ခဝေဒနာပေါ့တုံးကနာတော့ဒုက္ခဝေဒနာနော်အဲ့ဒါအမြဲတမ်းဖြစ်တယ်လားဆေခတခါဖြစ်တယ်အဲ့ဒါဒုက္ခဝေဒနာဒုက္ခသစ္စာမဟုတ်ဘူးသစ္စာတိမှတဏှာတိမှအဲ့ဒါဝိပဿနာမထည့်ဘူးနေတိသောသောဝိရလို့ဟောတာကြားခုရမြေရတဲ့ပြီးတော့ရက်လို့နေတယ်လားစီးနေတာမဟုတ်လားခုလခန္ဓာဖြစ်ဆိုတော့မရက်ဘူးတဖြုတ်တုတ်ဖြစ်နေတာအဲ့ဒါမှရှင်းအစစ်သာသစ္စာအဲ့ဒါမှဒုက္ခသစ္စာထိုက်တာခုလိုဆေခတခါနာတာအဲ့ဒါလိုနာတာတွေကသူတို့နာရတာနိဗ္ဗာန်ရရှင်းကလူတွေအရင်ဆုံးရမှာရှင်းမှတဏှာနဲ့ပြားကြီးကြားရလားဟဲ့စဉ်းစားမှမကောင်းလားအဲ့ဒါကြောင့်တရားဟောတရားပြညာတော့လဲဒုက္ခဝေဒနာဒုက္ခသစ္စာပိုင်ခြားလို့ဒီဒုက္ခသစ္စာကဒုက္ခသစ္စာဝေဒနာကဝေဒနာစဉ်းစားမှမကောင်းလားအဲ့ဒုက္ခဝေဒနာကိုမာပေါ်သည်ဒုက္ခဝေဒနာကိုမာပေါ်သည်သောမနတဝေဒနာစိတ်မှာပေါ်သည်ဒေါမနတဝေဒနာစိတ်မှာပေါ်သူစိတ်မှာဖြစ်တာနဲ့တာဘောမကောင်းလားဥจิตကဝေဒနာမျက်စိမှာပေါ်သည်ဥจิตကဝေဒနာနားမှာပေါ်သည်
ဥပိ္ပကဝေဒနာနှာမှာပေါ်သည်ဥပိ္ပကဝေဒနာလျှာမှာပေါ်သည်ဆိုကောင်းတော့မပါဘူးပါလားအခါတည်းကဟောခဲ့တယ်ပြန်ပြီးတော့မှစမြုံလွဲတယ်လို့ကျွေးများနွားများတနေ့ကုန်စားတဲ့အစာညကြတော့ခြေတိုင်းမှာမစားဘူးဓမ္မုံစားတာကိုအစာကျွန်းလို့စမြုံလွဲနေဒါအခုလည်းအဲ့ဒီစမြုံလွဲတယ်လို့ကိုလေ့လာခဲ့တဲ့တရားတွေကိုပြန်နှလုံးသွင်းဖို့မကောင်းဘူးလားကောင်းပါရဲ့စဉ်းစားကြည့်နော်အဲ့လိုရှိကြည့်တဲ့ခါကျတော့ကထီးတီးပြီးမဲ့အမြင်ခံအစိပ်ပံယူပခန္ဓာထဲမှာချစ်ရှာပါမှာမလားချစ်ရှာမပါရင်မုန်းရှာကပါရလားတို့ရဲ့ချစ်ရှာသူ့စိတ်ကလုတ်တာမုန်းတာသူ့စိတ်ကလုတ်တာအမြင်ခံအရှုခံထဲမှာချစ်ရှာမမုန်းရမပါဘူးအဲ့ဒါယုံကြည်ဖို့မကောင်းလားကဲတခါပြေပြီးတော့မှစမ်းစစ်အိုးလင်းများရင်ကျလို့ကွဲတယ်ဆိုတာချစ်လို့လားမုန်းလို့လားမုန်းလို့ကွဲတာကွဲတယ်ဆိုတာပြန်ပြီးတော့စစ်တဲ့သူ့ဖြစ်ငတ်ပဲရေလဲအောင်အကွက်လဲအောင်စိတ်ကြည်နဲ့လောက်အောင်ပြေအောင်စိတ်ဆိုးပြင်ပြောတော့ပြေလို့လင်းများပြန်လို့မပေါင်းမိဘူးလားတကယ်စိတ်ဆိုးကြပါရင်မုန်းကြပါရင်ပြန်ပေါင်းလို့ဖြစ်ပါမလားအဲ့ဒါယုံရဲ့လားတကယ်တော့ချစ်စာပါလိုက်လင်းများရင်ပြည့်လို့ရှိပါမလားရေတွေ့တယ်ထောက်ပြီးတော့ချစ်စာမရှိမပါဘူးကွကြားလားပြန်ပေါင်းပြီးတော့တွေ့တော့ခလည်းမုန်းစရာမပါဘူးကွအဲ့ဒါကိုစဉ်းစားဒါအလို့လို့တာဟောကိုယ်စိတ်မှာဖြစ်တာသောမနတဝေဒနာစိတ်မှာပေါ်သည်ဒေါမနတဝေဒနာစိတ်မှာဖြစ်တာပါလားကဲအမြင်ခံမှာဖြစ်တာဟုတ်ကဲ့လားအဲ့လိုရှိသေးပုံမကောင်းလားအဲ့တဲ့စိတ်ကိုဝေဖန်ရှိစစ်ကြသို့ဆိုတော့ရှေးကဆရာတော်တွေဘယ်လိုဥမာပေးတယ်လဲဝိညာဉ်နဲ့ခန္ဓာအိမ်မက်ပမာဏအိမ်မက်ထဲမှာရှိုးရလို့မဲ့တဲ့ပုဂ္ဂိုလ်တွေတိဋ္ဌိပေါင်းလို့မဲ့တဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိပါဗျာမနိုးခင်ကြစိတ်ကူးမရင်ဘူးလားရှိပါဗျာစိတ်ကူးရင်လည်းနော်နိုးလိုက်တဲ့ချင်းတဲ့ကိုယ်စိတ်ကူးတဲ့ဖြစ်မဖြစ်ဒါတကယ်ရှိလို့လားမရှိလို့အခုလည်းသူစိတ်မှာဖြစ်တယ်တကယ်ရှိတာမဟုတ်ဘူးကွယ်အဲ့လိုလေ့လာမှမကောင်းလားတနည်းအားဖြင့်မြင့်လက်ပမာဏလို့မဟုတ်လားမြင့်လက်ပြတဲ့ရွှေတွေငွေတွေသုံးလို့ဆိုလို့ရတယ်မြင့်လက်ပြတဲ့ဆန်တွေချစ်လို့ပြုတ်လို့ရရလားဘာဖြစ်လို့မရလားတကယ်ရှိတာမဟုတ်တူတော့တူမနေဘူးလားအခုလည်းတူတယ်ကွယ်ဘယ်လိုတူတာလဲလို့စဉ်းစားအိုးညံလို့အခုတက်ပုံရက်မယ်အဲ့ဒါဟိုတက်ပုံရက်တာမိမိခန္ဓာကိုယ်ကြီးကလင်ထဲကိုဝင်သွားတယ်လားမဝင်ဘူးနော်ဒါကကိုယ်တော်ကြီးဟိုထဲမဝင်ဘူးသို့ဆိုလည်းအဲ့ဒီထဲမှာကိုယ်နဲ့တူတာအလားတန်ပုံတူမပေါ်ဘူးလားအလားတူဒါကဟောဖြစ်ကိုမရောက်ဘူးတေဟာမဟုတ်ဘူးကြာစဉ်းစားဖို့မကောင်းလားတူတော့မတူဘူးလားတကယ်ကိုအောင်ကြီးဟုတ်ကဲ့လားကဲတခါပြန်ပြီးတော့စဉ်းစားအောင်တောတဲ့တောင်ထဲသွားဖူးတဲ့ကအပေါင်းဖော်နေသွားကြပြန်ခါနေကြတော့တယောက်တယောက်လူစုရတာအောင်မောပဲ့တဲ့တန်ကအောင်မောတကအောင်မောဟောအောင်မောပဲ့တဲ့တန်မလားဘူးလားကဲဟောကအတန်တကဟုတ်ကဲ့လားမဟုတ်ဘူးနော်ကဲတကအတန်ကင်းလို့ကဟောမှာဖြစ်ပါမယ်တကအတန်ကင်းလို့ဖြစ်ပါမလားတကအတန်ကကဲဟောကအတန်ကဟုတ်ကဲ့လားတကအတန်ပဲဟောကပဲ့တဲ့တန်လို့မပြောကြဘူးလားတူတော့မတူလားတကအတန်ဟုတ်ကဲ့လားအခုလေလူသေးတဲ့ကတကမြင်တဲ့ချိန်မှာချုပ်တယ်လို့ပြမောဘူးလားဘောကပြင်တဲ့ကမပြောနိုင်ဘူးလားအကုန်ပြောနေတာကွယ်သူထားတာတွေလေဟောသူထားခဲ့တာလေဒီသီးတွေဒိုးတွေတစ်တာတည်းမထားခဲ့တာအကုန်လုံးပြောတာဟုတ်တယ်အကုန်သူပြောတယ်တကက်တယ်ပြောဘူးလားကဲမြင့်ဖျားကမြင်တဲ့ချိန်မှာချုပ်ကြားတဲ့ချိန်မှာချုပ်လို့မဟုတ်ဘူးလားဟာကြောင့်ပြောနေတာလေကံမတတ်ဒီအဲ့ဒီကံမတတ်ဒီကျင်လို့ပြောနေတာဗျစဉ်းစားဖို့မကောင်းလားအဲ့ဒီကံမတတ်ဒီကုသိုလ်ကံအကုသိုလ်ကံကဲဒါကလူနှစ်ယောက်ယံတွေ့တယ်ယံတွေ့လို့တယောက်တော့တေလောက်အောင်ကြံစီတာယံတွေ့လို့ပြီးတော့တယောက်ကမိုးကုတ်ကြောက်တွင်းတက်သွားတော့တာဟဲ့နှစ်ပေါင်း20ကြာတယ်အဲ့ဒီလူကိုယံတွေ့တဲ့လူကတခါမှမမြင်ရဘူးမမြင်တော့ဟာပေါ်သေးရလား
မပေါ်ဘူးနော်သူကပြန်လာတော့ကသူ့ကိုမြင်တော့ဟောတော့ရင်တွေ့တာတည်းမပေါ်ဘူးလားကာမတတ္တိကျန်တာပါကြည့်ဝမ်းလှုပ်စားလည်းမပါဘူးဟုတ်လားဝမ်းလှုပ်စားလည်းပါမတော့ဘူးဒါကာမတတ္တိအဲ့လိုယုံကြည်ဖို့မကောင်းလားအဲ့ဒီတတ္တိကျန်တာဗျဒါကြောင့်စေကုဝိညာဏအနိစ္စံမြင်ပြီးချုပ်တယ်မျက်စိမှာမြင်တာမျက်စိမှာချုပ်တယ်ဆံကြီးတစ်ချောင်းသာမှရွေ့လို့မရဘူးနားကကြားတာနားမှာချုပ်တယ်ဖေးပမရွေ့ဘူးကြားအဲ့လိုသိဖို့လိုတာဗျအခုတော့ဟောဘရောက်သွားကြလို့ယူတော့တာကြားလာချုပ်တယ်ဝတ္တစီပူရိုးတယ်ကွယ်ဆန်းပြအောင်ဆိုလာဘူးလားပူရိုးတာတဲ့ကြားလာဟဲ့စင်နာအဲ့ဒါတကမြင်တဲ့စိတ်ကတမချုပ်တာဘာကြောင့်လဲတက်တိကကြံလို့ကြားရလားအဲ့လိုလေ့လာဖို့မကောင်းလားအဲ့လိုစဉ်းစားရတယ်ဒါစိတ်ကိုဝိညာဏအနိစ္စံသောတာညာအနိစ္စံမြင်ပြီးပြကြားပြီးပြအဲ့ဒါကိုဖြစ်ပြီလို့ဟောတာဗျအဲ့ဒါဖြစ်ဖြစ်ကရေမြားစီးတယ်လို့မရက်တော့ဘူးဒါမှဖြစ်ဖြစ်ဘာသစ္စာလဲချဲတာတဲ့တရားလားရှင်းနေတရားအဲ့ဒါမှဒုက္ခသစ္စာအခုခဏနာလို့អော်နေတာကဒုက္ခဝေဒနာရှိတယ်ဘာလဲပျောက်သွားတော့ကသက်တာကဒုက္ခဝေဒနာဒုက္ခသစ္စာမဟုတ်ဘူးအဲ့ဒါဒုက္ခဝေဒနာဒုက္ခဝေဒနာဟောကဒုက္ခသစ္စာတစ်ဖြစ်တစ်ဖြစ်တစ်ဖြစ်ပြစ်နေတယ်အဲ့ဒါကိုပြစ်တယ်ဆိုတော့ချမ်းသာတာဟုတ်ကဲ့လားအဲ့ဒါမှသစ္စာအခုကကောင်းလဲမကောင်းလဲဒါဒုက္ခဝေဒနာဒုက္ခဝေဒနာအဲ့ဒါသစ္စာနဲ့ဝေဒနာနဲ့မရောနဲ့အဲ့လိုတီးခုအဲ့ဒါမကွဲအာထုတ်တာဖောက်လို့လည်းမသိညာလည်းမသိဖြားလားသာနေတာနေဝင်တော့ချင်းကုန်ပြီးဆံကဈေးကကြီးဆံကုန်မြေလေးဆံကုန်မြေလေးအဲ့လိုရှိသေးမကောင်းလားလေ့လာချာအဲ့ဒါလွင်အချစ်တွေကွယ်နော်ကဲဒါကြောင့်မြင်တာတင်ညာဖုံးတယ်တင်ညာကိုတင်ညာရှင်းမှတင်ညာပြိမ့်မယ်မြင်တာကအချင်းတော့ကိုမြင်တာတင်ညာကမင်းတိပိတင်ညာကမင်းသားကဲတကယ်အမြင်ကခုလိုရှင်တဲ့လောဘဖြစ်တာခံမြင်တဲ့ဒေါသဟာအရှင်းပေါ်မှာဖြစ်တာလားမင်းတိပိပေါ်မှာဖြစ်တာမင်းတိပေါ်မှာနော်ကဲအဲ့ဒါအရှင်းလို့တာမြင်ရင်လောဘဖြစ်ပါမယ်အရှင်းလို့မြင်တိုင်းဒေါသဖြစ်ပါမယ်ဒါကြောင့်မြင်တာကိုတင်ညာဖုံးတယ်အမြင်ခံကအရှင်းတင်ညာကမင်းတိပိတင်ညာမင်းသားဒါအမှတ်မှားတယ်လို့မဟုတ်ဘူးလားအဲ့ဒါသုံးသက်မှာတော့ဝိပန္လာအတဝိပန္လာတအနေနဲ့အမှတ်မှားတာတင်ညာဝိပန္လာတမင်းတိမင်းသားတော့အမှတ်မှားတာတင်ညာဝိပန္လာတအမှတ်မှားတော့မင်းတိမင်းသားအနေနဲ့အတိမမှားလားအတိမှားတာစိတ်တဝိပန္လာတအတိမှားတော့အယူဆမမှားလားဒိဋ္ဌိဝိပန္လာတဤတရားသုံးပါးကြောင့်သက်္ကာဒိဋ္ဌိဖြစ်တာဗျအဲ့လိုပြောဟောတော့ကဲတရားနာတော့မစင်စားဘူးလားစဉ်းစားတော့ကစဉ်းစားဖို့ကလည်းဟုတ်တယ်အဲ့ဒါလိုရှင်းနဲ့လေးခနဲ့ဖြစ်သွားဖို့လို့ဒါအဲ့တဲ့အကျိုးပြစ်ကိုသိပြီးခါမှသူတို့ထိုင်လာပြိုးပြလားခုတော့ဘာမသိထိုင်သူထိုင်လို့ပြန်ပြီနာစီပြန်ပြီဟောထိုင်ကားသားလူကညောတန်ချောင်းကမရက်လိဘူးပေါ့တန်ချောင်းတီးတာလည်းရဲတွေ့တယ်တော့ဒါကထားချင်လာပြီကြားလားအဲ့ဒါတွေမရှိဘူးလားအကျိုးပြစ်ကိုသိရတယ်ပြီးတော့ထင်္ကားသာတစ်တာဆင်ကြတော့ကဲမခံခစ်ဘူးလားခံခစ်တယ်ညောင်းတယ်ညာတယ်ကျင်းတယ်ကြိုက်တယ်ခဲတယ်ပူတယ်အေးတယ်အောင့်တယ်ရတယ်ခန္ဓာကပြနေတာရှင်းသေးတော့ညောင်းတာလားဖောက်ပြန်ကျင်းတာလားဖောက်ပြန်ကြိုက်တာလားဖောက်ပြန်မူတာလားဖောက်ပြန်အောင့်တာလားဖောက်ပြန်ရတာလားဖောက်ပြန်ဖောက်ပြန်တဲ့သဘောလေးပြီးတဲ့သဘောကလွတ်လွတ်ခန္ဓာမှာဘာမှမရှိဘူးဗျတဲ့ခုရှိတာအဲ့တဲ့နှစ်ခုကလည်းသာအလိလာညာတပညာနဲ့ပြင်းရဲ့ပြိမဲ့ကိုပင်ချဟောရသေးတယ်ပြင်းရဲ့ပင်ချဟောကမှလူဆွဲတိတိနဲ့ဆွဲတိတိပြုတ်ခါမှအဲ့တဲ့ကိုဟောရမှာဖောက်ပြန်ပြီးတော့မပြည့်လားတိပြီးတော့မပြည့်လားပြည့်တယ်ဆိုတော့ချမ်းသာတဲ့တရားလားရှင်းတယ်ရှင်းတယ်လို့သိပြီနော်ကဲရှင်းတယ်သိတော့ကဒုက္ခဝေဒနာလို့တဲ့အောင်မလားဒုက္ခသစ္စာလို့မဟောလားဟောကအခုကောင်းလဲမကောင်းလဲအခုချမ်းသာလဲမခံသာလဲအဲ့ဒါကဝေဒနာဒုက္ခဝေဒနာမခံသာတာဒုက္ခဝေဒနာခံသာတာဒုက္ခဝေဒနာအခုကဖြစ်ကဒုက္ခသစ္စာဟောချမ်းသာတော့ကိုမပါဘူးရှင်းတယ်အတိလို့မဟုတ်ဘူးလား
မြင်ညာရှိတယ်လို့ဟောမဟောဟောရင်သာတပြည့်တပြည့်ဒုက္ခသစ္စာလို့ဟောတာဗျအခုဝေဒနာနဲ့ဒုက္ခသစ္စာနဲ့ပိုင်းခြားလို့ဉာဏ်ကမသိငါနေ့ကရောနေတာဗျအဲ့ဒါလေ့လာဖို့မကောင်းလားသိမှပင်လားမသိပင်နေမှာမလားဒါကြောင့်လားဟေ့ခွေးမသားဟဲ့ခွေးမသားအာယုံကစဉ်းစားခွေးမသားဆိုတာပြင်းရဲ့အာယုံကွယ်အတန်လို့ကြားတာကပရမတ်အာယုံကွယ်ကြားလားခွေးမသားလို့ကြားတော့စိတ်မဆိုးဘူးလားအတန်လို့ကြားစိတ်ဆိုးမလားအတန်လို့ကြားဖို့လိုတာနော်အရှင်းလို့မြင်ဖို့လိုတာနော်မင်းသိမြင်တော့ကလောဘဖြစ်မင်းသားမြင်တော့လောဘဖြစ်အလိုမကြတော့ဒေါသဖြစ်ကဲအရှင်းလို့မြင်တဲ့ကလောဘဖြစ်စလို့သိရလားဒေါသဖြစ်စလို့သိလားအဲ့ဒါအရှိပိခန္ဓာကြီးရေနှုတ်ကြည့်ကြတော့မဟုတ်ဘူးလားရူပတိတိရူပံဖောက်ပြန်ပြီးတော့မပြည့်လားကဲဖြစ်ပြတော့မဟုတ်ဘူးလားအရှုခံတရားကအနှစ်သာရရှိရလားရင်ညှုတ်ကြတော့ဥမာပြီးတော့ဟောမဟောဟောရင်ရင်ညှုတ်ဆိုတာဘာအသုံးမကျတဲ့တရားကွယ်စဉ်းစားဖို့မကောင်းလားရင်ညှုတ်ကြီးလင်းနဲ့ကန်စားကြည့်လင်းထွန်းနဲ့လင်းမှာပဲထိသွားမယ်ခုခံရလားဒါအနှစ်သာရရှိလို့လားမရှိလို့လားဒါကြောင့်ပြည့်နေတာဗောကွယ်အဲ့ဒီခန္ဓာကိုအနှစ်သာရမရှိတဲ့ခန္ဓာနဲ့နေတဲ့နေရတော့ကချမ်းသာတယ်လားဆဲတယ်လားခဏပြင်းရနာရခန္ဓာကိုအဝတ်အစားနဲ့ပြင်းရတယ်ယောဂတေရီအဲ့ဒါဖဲဝက်တယ်ဘလော့တယ်နဲ့ပြောပက်တိစစ်ထားတာတွေ့ဝက်ပက်တိစစ်ထားတာအနာရီပက်တိစစ်ထားတာဟိုအကောင်းမြတ်ထေမနေနဲ့မကြွားနေငါ2သိန်းနဲ့ဝက်တာပက်တိတဲ့2သိန်းနဲ့ဆက်တာယောဂသိကြီးရောကျင်လားယောဂသိကြီးတာဟောလူက1000နဲ့စေးထားတာဟော2သိန်းနဲ့ယောဂကြီးတာအကုန်ပေါကုန်ပြီကြားလားစဉ်းစားအိုးဟောလူကနေပြီးတော့သမင်းတကွ900နဲ့စားတာတက3000နဲ့ဟောအတော်ဆိုးတဲ့ကိရိတာအားကောင်းတဲ့ပုဂ္ဂိုလ်ကြားရလားစဉ်းစားဖို့မကောင်းလားသူကကိရိတာထူတာဟောလူကိရိတာပါတာပါအဲ့လိုလေ့လာဖို့မကောင်းလားငါဖောက်တိဝယ်စားနေလို့မလာဘူးလားကိရိတာထူတာသိတော့တာဗျကြားလားအဲ့လိုလေ့လာဖို့မကောင်းဘူးလားအမှန်စဉ်းစားကြအမျိုးမျိုးပြည့်ဖလောက်ပါပြင်းလို့ကရရလားပြင်းလေပြည့်လေပြင်းလေပြည့်လေဖြစ်ပြကြားလားအိုမရဲ့အနာမရဲ့အသေးမရဲ့အဲ့ဒါကြောင့်လို့ဒုက္ခသစ္စာလို့မဟုတ်ဘူးလားအခု10ခတ်တခါနာတာကဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာကြားလားတပြည့်ပြည့်နေချောင်းသူ့ရှင်းတယ်လို့မဟုတ်ဘူးလားဒုက္ခသစ္စာပြီးတော့ရှင်းနေတရားပြီးတော့နောင်တမန်တေခန္ဓာမျိုးရခြင်းသိရလားလက်ရှိခန္ဓာမတွေ့တာဘူးနော်နောင်ခန္ဓာတောင်းတာအောင်မလားအဲ့လိုစိစိပေါ်မကောင်းလားအဲ့ဒါလွင်အချစ်ဒီကွကြားလားမျက်စိပေါက်ကຢာကဒေါသမောဟကရာချုပ်ရင်ကျယ်နဲ့နာလျာလဲချုပ်တယ်အဲ့လိုစိစိပေါ်မကောင်းလားတဲ့မြင်တာကိုတင်ညာဖုံးနဲ့တင်ညာသင်္ဃာရှင်းမှသင်္ဃာကိမယ်မြင်တာကအရှင်းနဲ့ကိုမြင်တာတင်ညာကမင်းတိတင်ညာမင်းသားကဲဝိဇ္ဇာမြင့်မှန်တဲ့တက်ကြည့်မင်းတိကိုမြင်တာလားအရှင်းကိုမြင်တာမင်းသားကိုမြင်တာလားအရှင်းကိုမြင်ကဲမင်းသားမတွေ့တာရှိလို့လားမရှိလို့မင်းသမီးမတွေ့တာရှိလားမရှိလို့တွေ့တာကမင်းသမီးလားအရှင်းတဲ့မင်းသားလားအရှင်းတဲ့မြည်သိတဲ့စိတ်ခုဝိညာဉ်ကနံတရားမရလားအရှင်းကယုတ်တရားမရနံဟုနှစ်ပါးမင်းသမီးလားနံနေရောမင်းသားလားနံနေရောနံပဲတွေ့ပြီယုတ်တရားကြီးကဖောက်ပြန်ပြီးတော့မပြည့်လားနံတရားကတည်ပြီးတော့မပြည့်ဖြစ်ပြလို့မောလားဘာသစ္စာလဲချဲတာတဲ့တရားလားရှင်းတဲ့တရားပြီးတော့ပေတယ်လို့မောဘူးလားရှင်းတယ်လို့ပြီးတော့လူရှင်းတယ်လားအခုရှင်းတာကိုမငင်းလို့လူရှင်းတာရှင်းတဲ့တရားကိုလူချမ်းသာလို့နှုံးသွင်းမှမှားလားနဲ့ချမ်းသာလို့မှမှားလားမြမချမ်းသာလို့မှမှားဒါကြောင့်လို့လူရှင်းတာတဏှာနှုံးသွင်းမှတာအဝိဇ္ဇာပဲအလေစိတ်ဝိုင်းမှာကြည့်မူလနဲ့ပြန်အဝိဇ္ဇာနဲ့တဏှာလို့မပါဘူးလားနှုံးသွင်းမှလို့လူရှင်းတာကြာကဲရှင်းတဲ့တရားလို့သိကဝိဇ္ဇာလို့မဟုတ်ဘူးလားဝိဇ္ဇာဆိုတဲ့တဏှာလာအောင်မလားမလာတော့ဘူးတဏှာမလားဥပါဒံလာအောင်မလားကိရိတဝက်မချုပ်လားကိရိတဝက်ချုပ်တော့ကမ္မဝက်မချုပ်လားနောက်ခန္ဓာဇက်မသိလားနိရောဓကဲဈာစေခန္ဓာကဖြစ်ဖြစ်အသစ္စာလို့တိတာကနောက်ခန္ဓာမလားကိစ္စတော့အကွက်ဖန်တော့ကွက်ရှိ
တဲ့ဝတ်လည်းဘယ်နှပါငါးလေးလီဤရှိသွေကိုညောင်းကျင်းနေလို့ပြောတာရှင်းတော့ဖောက်ပြန်နေတာ